မင်္ဂလာပါရှင့်ညီမရဲ့နာမည်ကတော့ဒေါ်လီလို့ခေါ်ပါရှင့်အခုညီမတင်ဆက်ပေးမယ့် program လေးကတော့လူငယ်မင်းကလေးရဲ့ drive ရွှေပြီးတော့တင်ဆက်ပေးမယ့် program လေးဖြစ်ပါတယ်ဒီလိုမျိုးဖဲကျော်လှလှလေးနဲ့သပင်ကိုစီးပြပေးသွားမှာပါအရောင်းကိုလွယ်ကူတဲ့အတွက်လည်းအားလုံးကျန်းနှစ်တက်ကြမယ်လို့ထင်ပါတယ်ရှင့်ကြည့်ရှုအားပေးတဲ့တငယ်ချင်းတွေကိုလည်းကျေးဇူးများအတူပါတယ်ဒီလိုမျိုး program လေးကိုကျန်းနှစ်တက်တယ်ဆိုလို့ရှိရင်လည်း like and share တွေအများကြီးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင့်ဆက်လက်ပြီးတော့ဆောင်ကြည့်ပေးပါအောင်နော်ကဲဒါဆိုလို့ရှိရင်အခုစပင်ဆက်ပြီးတော့စီးလိုက်ကြရအောင်အခုဒီဘက်ထိန်တာစပင်ကိုယူပြီးတော့ကျဆက်ပြီးကျစ်ပေးမယ်နော်တော်ပြားစပင်ကိုဘေးခွဲထားတာဆိုတော့ဒီအရှင်းနာစပင်ကိုယူပြီးတော့ကျဆက်ပြီးကျစ်ပေးမယ်ဒီဘက်ဘေးနာနေပြီးတော့နောက်ဆက်ကျဆက်ပြီးတစ်ခုထပ်ပြီးကျစ်ပေးမယ်နော်အခုဒီကျဆက်မိကျထားရဲ့ဒီဘက်ဘေးရစပင်နည်းနည်းရဲ့ဒီဘက်ဘေးရစပင်နည်းနည်းရဲ့ကိုယူပြီးတော့ပေါင်းပြီးတော့စီးပေးမယ်ဒီပေါ်လေးမှာညံ့လာမတူโอเคနောက်ပြီးရင်ဒီခွင်းထန်သုံးပြီးတော့စပင်ကိုနေပေးမယ်ဘက်ကောလဲဆဆဒီဘက်မှာလောက်တလို့မျိုးကျက်ဆက်မင်းနှစ်ချောင်းအရင်ကျက်ပေးမယ်နော်โอเคကျက်ဆက်မင်းနှစ်ချောင်းပြီးတော့ပြီဆိုလို့ရှိရင်ဒီဘက်မှာလောက်ထားတလို့မျိုးပဲဒီဘေးနှစ်ဖက်ကစပင်ကိုယူစီးပြီးတော့လိမ်ပေးမယ်โอเคเดี๋ยวดูเงินนั้นเลยนะเลยนะอกดีอสา2ผักโกอนามาเตยไว้นะปูไปแล้วปองใส่ไปมั้ยโอเคน้ําเนี่ยไล่มั้ยခွေးနာလေးနဲ့ပဲပြန်ပြီးတော့နေပြီပါ။ Happy အခုအားလုံးလဲစီလို့ပြီးပြီဆိုတော့ဒီဖဲပြားကောင်းစီကျိုးလေးနဲ့အနောက်မှာလှဆင်ပေးမ